ပမာနိုင်ငံလုံးဆိုင်ရာအကြောင်းသားသမဂ္ဂများအဖွဲ့ချုပ်ထပ်ပမာပြည်တရားဝင်ဖြစ်သူပေါ်ပေါ်ရေးကော်မတီရဲ့သဘောထားကြေညာချက်နဲ့မီဒီယာတွဲဆောင်ပွဲခန်းနာကိုဖေဖော်ဝါရီလ၁ရက်နေ့ကမန္တလေးမြို့မှာရှိတဲ့ဓမ္မတဟာရကျောင်းမစိုးရင်တိုက်သည်မှာကျင်းပပြုလုပ်ခဲ့ပါတယ်။ပမာပြည်ဒီမိုကရေစီတိုက်ပွဲမှာကြာဆုံးလာသောရဟန်းရှင်လူအကြောင်းသားပြည်သူများသတိရအောင်မေကျသောပါပြည်ရှင်၈စက္ကန့်ညေအလုံးနေနေနိုင်ပါဒီခန္ဓာကိုចောင်းသားသမဂ္ဂအဖွဲ့ဝင်တွေရဟန်းတန်ဃာတော်တွေဝိုင်းရင်နိုင်ငံရေးသမားကြီးတွေနဲ့စိတ်ပါဝင်စားတဲ့ပြည်သူလူထု300ခန့်တက်ရောက်ခဲ့ကြပါတယ်။ခန္ဓာမှာကိုအောင်လန်းဆန်းကကော်မတီပေါ်ပေါက်လာပုံចောင်းတွေကိုရှင်းလင်းတင်ပြခဲ့ပါတယ်။မြေပေသမဂ္ဂចောင်းသားသမဂ္ဂပေါ်ပေါက်ရေးကိုလူလားသူတွေနဲ့ဆွဲပြီးခါတော့တို့ရကကမိတ်ရရအခွင့်အရေးတွေဆုံးရှုံးနေတယ်တချို့ဆိုလို့ရှိရင်ဗျာမလေးကိုလိုက်ကုန်တယ်။တရားရေးအစီအစဉ်နဲ့နိုင်ကြခဲ့တဲ့ဒီချက်တွေကဒီကနေ့ကာလအချိန်ကြီးရဲ့လိုအပ်ချက်တွေလိုအပ်ချက်တွေကိုပြောလိုက်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီကော်မတီကိုဖွဲ့စည်းခဲ့ကြ1961 62ခုနှစ်မန္တလေးတက္ကသိုလ်ကျောင်းသားများတမကအထွေထွေတွင်ရင်းမှုဖြစ်ခဲ့တဲ့ဦးအောင်သူမလည်းခစ်ဆက်ဆက်ကျောင်းသားတမကရဲ့သမိုင်းကြောင်းကိုရှင်းလင်းပြောကြားခဲ့ပါတယ်။ဒါကကျောင်းသားတမကဆိုတာအခုမှပေါ်လာတယ်လို့ကျောင်းသားတမကဟာဒါတော်တော့လည်းရေတော်ကိုမတိုင်နိုင်ကြတဲ့ကဆက်ဆက်ကျောင်းသားတွေဖွဲ့စည်းပြီးဆောက်ခဲ့တဲ့တမကဖြစ်တယ်။အဲ့တော့အခုလိုကျောင်းသားတွေတို့မှာတရားကိုဖွဲ့စည်းပြီးမရခဲ့တာတော့1900ကျွန်တော်60ခုနှစ်လောက်ကစပြီးတော့မရခဲ့ဘူး။အဲ့ဒီမှာကျောင်းသားတမကတွေကကျောင်းတွေမှာဖွဲ့ပြီးတည်တော်နေတယ်။ကျောင်းတွေကကျောင်းကောင်စီဆိုတာကိုစားထုတ်တာကော်မတီရဲ့သဘောထားကြေညာချက်ကိုတော့ဘိုးလုံးမှုဆောင်အဖွဲ့ဝင်ကိုတင်ကိုဦးမှဖတ်ကြားခဲ့ပါတယ်။တင်မာတော်တော်ဒီနေ့ဒီလိုအပ်ချက်နဲ့ဒီတမန်တော်အဖွဲ့ဝင်ရှိရလိုအပ်တယ်။ခေဘာသာနာအဖွဲ့ဝင်ဒီသားလေးကျောင်းသားတို့ဒီနေ့နာဆောင်ဆုံးမှုကပြတ်တော့ဟောအခွင့်အရေးနဲ့ရှားပါးခံရအသက်တော်၎င်းရည်တည်ဆောင်ရနိုင်ပြီတခုပြီးတော့ကျောင်းသားအဖွဲ့ဖြစ်တယ်ပမာနိုင်ငံလုံးဆိုင်ရာအကြောင်းသားသမဂ္ဂများအဖွဲ့ချုပ်ထပ်ပမာပြည်တရားဝင်ဖြစ်သူပေါ်ပေါက်ရေးကော်မတီကိုဇန်နဝါရီလ10ရက်နေ့ကဗဟိုလုံးမှုဆောင်ကိုဦးနဲ့ဖွဲ့စည်းခဲ့တာဖြစ်ပြီးကျောင်းသားတို့ရဲ့နှစ်နာဆုံးရှုံးမှုတွေကိုရင်ဆိုင်ဖြည့်ရှင်းပေးခဲ့တဲ့ကျောင်းသားသမဂ္ဂကြီးတရားဝင်ပြန်လည်ပေါ်ပေါက်လာဖို့ရည်ရွယ်ချက်တွေနဲ့ဖွဲ့စည်းခဲ့တာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ1962ခုနှစ်ကကိုတော်ဘိုးကြီးတွေ88ကိုတော်တွေဟောအခု2009ခုနှစ်ကိုတော်မျိုးတွေသမိုင်းငွေကိုအသီးသီးဝတ်ဆင်ကန်းအကြောင်းနဲ့တဝိုက်ခေါင်းလံကိုမာမမမတ်တွန့်လူရပါလို့